န့်ပြည်တော်စုရဲ့ NDAA လို့ခေါ်တဲ့ National Defense Authorization Act အမျိုးသားကာကွယ်ရေးလုပ်ပိုင်ခွင့်ဥပဒေကို American ထက်လွတ်တော် Mitch McConnell က2022ခုနှစ်ဘဏ္ဍာနှစ်အတွက်တင်သွင်းလိုက်တာဖြစ်ပြီးတော့အထက်နဲ့အောက်လွတ်တော်နှစ်ရက်ကအတည်ပြုပေးခဲ့ပါတယ်2022ခုနှစ်ဒီဇင်ဘာလ28ရက်နေ့မှာတော့ American သမ္မတဂျိုးဘိုင်ဒန်ကလက်မှတ်ရေးထိုးခဲ့ပြီးတော့စတင်အသက်ဝင်ခဲ့ပါတယ်။ American ပြည်ထောင်စုရဲ့ဥပဒေတွေထဲမှာမြန်မာအရေးအလေးပေးဆောင်ရွက်ရမယ့်အချက်တွေကိုလည်းထည့်သွင်းရေးဆွဲထားပါတယ်။အဲ့ဒီအချက်တွေကိုထည့်သွင်းရေးဆွဲခဲ့တဲ့လွှတ်တော်အမတ် Mitch McConnell ကတော့ဒီဥပဒေဟာ American အနေနဲ့မြန်မာအရေးအတွက်မဟာဗျူဟာမြောက်တဲ့လက်တွေ့ကူညီနိုင်အောင်ပြင်ဆင်လိုက်တာပါလို့အကြေညာချက်ထဲမှာထုတ်ပြန်ထားပါတယ်။NDAA ထဲမှာပါဝင်တဲ့အဓိကအချက်တွေကတော့အမျိုးသားညီညွတ်ရေးအစိုးရ NUG ကိုအတိအမှတ်ပြုထောက်ခံဖို့ CDM လှုပ်ရှားမှုနဲ့မြန်မာပြည်တွင်းကဒီမိုကရေစီရေးလှုံ့ဆော်နေကြတဲ့တခြားအဖွဲ့အစည်းတွေကိုအားပေးဖို့နဲ့တစ်ချိန်တည်းမှာပဲမြန်မာစစ်အစိုးရကိုအတိအမှတ်မပြုဖို့အဲ့ဒီလိုအတိအမှတ်မပြုဖို့ညှင်းပယ်ရမှာပါဝင်တဲ့ပြဋ္ဌာန်းချက်တွေကတော့လက်ရှိ American နဲ့နိုင်ငံတကာကချမှတ်ထားတဲ့ပိတ်ဆို့မှုတွေရဲ့ထိရောက်မှုအတိုင်းအတာကိုစမ်းစစ်ဖို့ထပ်တို့ပိတ်ဆို့မှုတွေလုံနိုင်ရေးအလားအလာတွေကိုတင်ပြဖို့မြန်မာပြည်ရဲ့တိုင်းရင်းသားအစုံအလင်ပါဝင်အောင်ပြုပြင်ထားပြီးအယက်သားအစိုးရအုပ်ချုပ်မှုအောက်မှာရှိတဲ့စစ်တပ်နဲ့အတူမြန်မာပြည်ဒီမိုကရေစီပြန်လည်ဖော်ဆောင်ရေးအယက်သားအစိုးရတည်ဆောက်ရေးဖွဲ့စည်းပုံဆိုင်ရာနိုင်ငံရေးနဲ့စီးပွားရေးဆိုင်ရာပြုပြင်ပြောင်းလဲမှုတွေကိုအကောင်အထည်ဖော်ဖို့နိုင်ငံရေးအကျဉ်းသားတွေကိုချွင်းချက်မရှိပြန်လွှတ်ပေးဖို့မတူကွဲပြားတဲ့တိုင်းရင်းသားတွေနဲ့ဘာသာရေးအဖွဲ့တွေကြားမှာစစ်မှန်တဲ့မျိုးသားရင်ကြားစီရေးကိုအားပေးအထောက်အကူပြုဖို့စစ်တပ်ကကျူးလွန်တဲ့ရက်ဆက်ကြမ်းကြုတ်မှုတွေလူအခွင့်အရေးချိုးဖောက်မှုတွေနဲ့လူသားတို့အပေါ်မှာကျူးလွန်တဲ့ရာဇဝတ်မှုတွေအတွက်တာဝန်ယူတာဝန်ခံမှုရှိစေရန်လှုံ့ဆော်ဖို့လူသားချင်းစာနာမှုဆိုင်ရာဘေးဒုက္ခဆိုးတွေကြဲကြဲပြန့်ပြန့်ဖြစ်မလာရေးဒါစီဖို့မြန်မာပြည်တွင်းမှာရှိတဲ့လက်ရှိ American ရဲ့အကူအညီတွေနဲ့ပတ်သက်လို့နောက်ဆုံးအခြေအနေတွေကိုအစီရင်ခံဖို့မြန်မာနိုင်ငံဆိုင်ရာတရုတ်နဲ့ရုရှားရဲ့မဟာဗျူဟာမြောက်အကျိုးစီးပွားလုပ်ရက်တွေကြောင့်မြန်မာနိုင်ငံလူမျိုးစုပြည်ပခါပိုးပြီးတော့ကြီးမားလာတာအချုပ်အခြာအာဏာထိပါစေတာတွေကိုပါပြန်လည်သုံးသပ်ဖို့ဖြစ်ပါတယ်။ NDAA ဥပဒေပါမြန်မာအရေးပြဋ္ဌာန်းချက်တွေအရ American နိုင်ငံသားရေးဗန္ဓာရေးကာကွယ်ရေးထောက်လှမ်းရေးစတဲ့ဌာနတွေမှာတာဝန်ရှိသူတွေဟာမြန်မာအရေးနဲ့ပတ်သက်ပြီးတော့ American အစိုးရရဲ့လှုပ်ဆောင်ချက်တွေကို Congress လွှတ်တော်မှာအစီရင်ခံစာတင်ပြရမှာဖြစ်ပါတယ်။အဲ့ဒီဥပဒေပြဋ္ဌာန်းတဲ့နေ့ရက်ကစပြီးတော့ရက်ပေါင်း60အတွင်းမှတင်ပြရမယ်လို့ဥပဒေထဲမှာပါရှိတဲ့အတွက်ဖေဖော်ဝါရီလကုန်ပိုင်းလောက်မှာပထမအဦးဆုံးအကြိမ်ဖြစ်အစီရင်ခံတင်ပြရမှာဖြစ်ပါတယ်ရှင်။